has come to you from the Voice of America. Welcome to the Voice of America in Burmese. ဒီနေ့တည်းအစီအစဉ်မှုအကြောင်းစုံလင်ကဆက်ပြီးတော့မယ်ဒီနေ့မှာတော့နောက်ဆုံးညနေခင်းကစားတဲ့အတူဒီမှနေ့ကတောင်းကဆန္ဒပြပွဲတွေရှိနေပါတယ်နာရောက်ခင်မှာတော့ဒီကနေ့တော့တော်တော်များများကောင်းရှိတယ်လက်ညာဘက်လက်ဆွဲညာမှာဘယ်လိုအပန်းကဒီဝန်ကြီးကမအယူမှုပုံများရှိပါတယ်ကျန်တဲ့နေရာတော့ဒီမှာတို့ပြချာသူတိတိပညာနေတော့ပြချာပြပွဲဒရင်နေတဲ့အတူဒီကနေ့ရေမောပတ်ကွဲသွားခဲ့တဲ့အချိန်တွေဒီ
ပြည်သူတွေဘာနေကနေငွေထုတ်ဖို့အခက်ကြုံရတဲ့အခြေအနေတွေကိုနားဆင်ကြ